လုံးမဲမင်္ဂလာပါပုံတို့ကော့တောင်းမြို့ရဲ့အထင်ကြီးရနေရာတစ်ခုဖြစ်တဲ့ဗြိတိရှကိုလိုနီခေတ်တုန်းက Victoria Point လို့အမည်ပေးခဲ့ပြီးတော့နောက်ပိုင်းတွေမှာမြမသမိုင်းဝင်ဘရင်နောင်မင်းတရားကြီးကိုဂုဏ်ပြုပြီးတော့ဘရင်နောင်ကုန်းလို့အမည်ပေးထားတဲ့နေရာမှာလမ်းသွားလျှောက်မှာပဲဖြစ်ပါတယ်။ Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ပုံတို့ဘရင်နောင်အမှုမှာလမ်းလာလျှောက်တဲ့ daily vlog လေးပဲဖြစ်ပါတယ်။အဲ့တော့ဘရင်နောင်အမှုမှာဘလိုမျိုးလှပပြီးတော့ဂျူးလေးတွေမိုက်တယ်ဆိုတာအဆုံးထိလိုက်ကြည့်ပေးကြပါဦး။ဒီပုံတော့ဘင်းအောင်အမဝင်ပေါက်ကနေဝင်လာပြီးတော့ဒီမှာလမ်းလျှောက်ကြရပေါ့လေဒီကျင်ကလောက်ကြတယ်ဒီအပေါ်တက်လိုက်ရင်တော့ဟိုမှာဘင်းအောင်အမကိုမြင်ရမှာဖြစ်ပါတယ်ခုကတော့ဒီမှာလမ်းလျှောက်ရင်လမ်း3လမ်းရှိရပါတော့ဒီမှာအောက်လမ်းရှိရယ်ဒီမှာအပေါ်လမ်းရှိရယ်ဟိုပေါ်ကတော့ဘင်းအောင်ကူပါအခုကတော့ရင်တော့အောက်လမ်းမှာကျွန်တော်3ဘတ်ပတ်ပါမယ်3ဘတ်အောက်လမ်းကနေပြီးတော့3ဘတ်ဒီကျင်ကလောက်ပါမယ်ခင်ဗျာခုကတော့ကျွန်တော်ရဲ့ first round ဖြစ်ပါတယ်ပထမဆုံးအပတ်ကိုလမ်းလျှောက်ရင်လည်းစပန်နေပါပြီနည်းနည်းတော့အလေးချင်းမရှိတာနည်းနည်းတော့မောပါတယ်လမ်းလျှောက်နေပါဒီမှာလမ်းလျှောက်တဲ့လူကအများကြီးပါပုံမှန်လမ်းလျှောက်တဲ့လူအများကြီးရှုခင်းရတယ်ဟိုမှာမြင်ပင်လယ်မြေကိုမြင်နေရပါတယ်ကိုရှိကြတယ်ဟုတ်ဟိုကပင်နေနေရေကြဒီနားမှာဆိုရင်တော့အဲ့အောက်ဘက်ကန်းနာရှိရနော်အဲ့ကန်းနာကမုတ်ဆိုင်နေရှိရအဲ့လိုအနည်းနေအခါရလမ်းလျှောက်နေပိုက်ဆောင်ညှိဆွဲရင်းနဲ့မှုေးနေပါတယ်မောနည်းမောတပတ်တော့မပြည့်တယ်နည်းမောလာဒီနားလေးလှလူကရှယ်ဒါတော့ဘရင်တော်အငူဖြစ်ပါတယ်ဒါဒီဟာကပါချံမြစ်ပေါ့နော်ဒီဘက်ချမ်းကပါချံမြစ်ဒီဘက်ချမ်းကပင်လယ်ပေါ့နော်ဒီဘက်ဒီညာဘက်မှာကြာတော့မှတော့ပင်လယ်ဖြစ်တာဒီကောင်ကပါချံမြစ်နဲ့ပင်လယ်နဲ့စုံတဲ့နေရာပေါ့အဲ့ဒါကြောင့်ရှည်ကနှိမ်အောင်ကွဲပေါ့နော်ခုတော့သိမ့်မသိတာအဲ့လိုပေါ်စီကနေ drone နဲ့ရိုက်တာတော့ပါလို့ဆိုရင်အဲ့လိုပင်လယ်ဖြတ်သွားတာပေါ့ခြေထဲမှာဆိုရင်တော့အဲ့လိုမြင်ရပါတော့ဒါဘင်းတော့အမှုဖြစ်ပါတယ်ပေါ်အနေကြည့်မလဲလေ့ကျင့်ခန်းလုပ်တဲ့လူတွေရှိပါတယ်ညနေပိုင်းလေ့ကျင့်ခန်းလုပ်တဲ့လူတွေတော်တော်များဒီရှေ့မှာမြင်နေရတော့သူတို့ခေါ်တာမွေကျွန်းလို့တော့ခေါ်ရပါတော့ခါမှတော့မရောက်ဘူးနီးတာတော့တော်တော်နီးတယ်မှာမြင်နေရအဲ့မီးပြတိုက်လေးကထိုင်းနိုင်ငံဖြစ်ပါတယ်ဟိုဘက်ကံပါနော်ထိုင်းနိုင်ငံရနောင်းမြို့ဘက်ဖြစ်ပါတယ်အပုံလုံးမြင်ရမယ့်ဟာကဘရင်နောင်စိတ်ခက်ဘောတရားပေါ့နော်ကုန်းလေးပါရဒီမှာကတ်ကပြားဒီအောက်မှာခေါင်းမိုးလိမ်ဝင်ရောက်လေးရှားတဲ့ဟာကြတော့ဟိုဘို့မုံစေးရမ်းဖြစ်ပါတယ်မုံစေးဒီဘက်မှာတစ်ခုပေါ့နော်အမိုးနဲ့ဆိုမိုးလုံးလေးလုံးစားလို့ရတယ်ဟိုဘက်မှာတစ်ခုရှိသေးတယ်ပုံလို့ဒီတော်တော်များများဗီဒီယိုတွေမြင်ရမယ်ကျွန်တော်အဘက်ကဟာကြတော့မိုးလုံးမျိုးမဟုတ်ဘူးဒီတိုင်းဘယ်လိုပြောမလဲ street food ပုံစံမျိုးလေးပေါ့ဒီမှာတော့နေကျင်ငန်းလို့ဖို့အတွက်ထားပေးထားပါလီကောင်းလီတန်းတော့ရဟောတော့အောက်တယ်မှာမိုးမရွာနေဆိုရင်တော့ကောင်းဂျာဒီရူကလည်းမစိုးအေးစစ်နဲ့ညနေခင်းဆိုကောင်းတော့လမ်းလျှောက်ကျမဒီမှာလာပြီးတော့တော်တော်လောက်ကြတွေ့တယ်ကျွန်တော်ထုံးနေခင်ဖြူပေးတာကျွန်တော်လမ်းလျှောက်တာညနေဘက်ဆိုရင်စလျှောက်ကြည့်အောင်နော်3ရက်တော့ရှိ
ပြတ်တော့မပြတ်တယ်တော့3ရက်ရှိပါပြီ 你要那学校， ။ညနည်းနည်း vlog ရိုက်တယ်ဆိုတော့ဖက်နဲ့လည်းနည်းနည်းပေါက်သွားတော့ view လေးပဲလိုက်ပြလိုက်ပါတော့မယ်။အခုအောက်ဖက်ပတ်ပြီးတော့ပေါ်ဘက်ကိုတပတ်ပတ်ပြပါမယ် အခုကတော့ပုံတော့ဒီအောက်လန်ကနေပြီးတော့တက်လာပြီးတော့အပေါ်လမ်းကိုဒီခုံးတက်ကနေတက်ပြီးတော့သွားနေရဖြစ်ပါတယ်။အောက်လမ်းကကြတော့သူကကွန်ကရစ်လိုမျိုးမြေပြန့်ကြီးပဲဆိုတော့လမ်းလျှောက်ရတာပို့ပြီးတော့ကောင်းတယ်ပေါ့နော်။အပေါ်လမ်းကကြတော့ပုံတော့အရင်ကတည်းကလှုပ်ထားတဲ့ဟာကတ်တရာလမ်းဆိုတော့သူကအမြင့်နေလဲရှိတော့လူကြီးတွေကြတော့အောက်မှာလမ်းလျှောက်တာပုံများတယ်ပေါ့အမြင့်နေကြတော့လူကြီးတွေအနေနဲ့လမ်းလျှောက်ရင်ဒူးတွေပါအိမ်လာတော့အပေါ်မှာတော့တိတ်လျှောက်တဲ့သူလူကြီးတွေနေပေါ့နော်အဲ့တော့အပေါ်ကိုလိုက်ကြည့်ချပါဦး ။အားရှောက်တာဒီဘက်လမ်းပါ။အောက်ဖက်ရောက်သွား။ကိုကဒီကအပေါ်ဘက်ကိုတက်ပါမယ်။အဲ့တော့အပေါ်ဘက်လမ်းပါ။အပေါ်ဘက်လမ်းကိုတက်ပါမယ်။ဒီအပေါ်တက်တဲ့လမ်းဆိုရင်တော့ ကျန်တဲ့နေရာဟိုဒီနေရာတော့နည်းနည်းထိရနည်းနည်းဂုံးလေးမှတ်နေတာတော်တော်မောတဲ့ရဂုံးတက်ကလေးဆိုတော့နည်းနည်းတော့အားဆိုင်ရပါတယ်ဒီနားလေးကဒီမှာဇရက်တွေတော်တော်များဇရက်ကလေးအနေပဲဆိုရင်လမ်းလေးရှောက်ပြင်တော့မဟုတ်လေးပါလေပတ်စားပါ 你找的这个吧 ဒါကတော့အလဲအဆင့်ပါနော်အလဲအဆင့်မှာဟိုအားရှိရယ်ကြောက်တိုင်ရှိရယ်ကြောက်တိုင်မှာဘာညာစာရေးထားမောက် ခုတော့ဘလောရရင်လည်းလမ်းလျှောက်နေတယ်မောတော့နားလိုက်တော့မယ်ချင်းကျုံးကိုလည်းနည်းနည်းနားသလိုဖြစ်နေတာဒါကတော့ပုံတို့ခုနကပြောတယ်အပေါ်နေရပေါ့နော်အပေါ်လမ်းသူကကြတော့လမ်းတော့တူတယ်ခုနကခါတိုင်းမဲ့လမ်းလျှောက်ရတာတက်တရားလမ်းနဲ့ဆိုတော့ပေါ်ကတော့ပိုကြိုက်တယ်တောင်ကုန်းနေလည်းရှိတော့ပါဘူးမိုက်တယ်ဆိုတော့ view လေးကလည်းပိုကောင်းတယ်အောက်ကကြတော့နည်းနည်းဟိုမိုးဆိုင်နေနဲ့နီးရောအနမ်းတက်တရားအရန်နီးတော့ပါလမ်းလျှောက်နေလည်းဗိုက်စာရဖြစ်တယ်ဒီပေါ်ကတော့ view လဲပိုလှပြီးတော့လေကောင်းလေတန်နဲ့ပိုရရတယ်လို့ခံစားရတယ် view လေးကြည့်လိုက်ပါ ဒါတော့ကျွန်တော်ဘန်ကောက်ကနေလာတော့စိုက်တဲ့ border ဖြစ်ပါတယ်။ခေါင်မိုးအနေနဲ့ကတော့ဒါ immigration ပါ immigration နဲ့ border နဲ့ရနောင်းနေပြီးတော့ပြန်လာတော့ဒီစိတ်ကမ်းမှာပဲကတ်တာပါ။ ကဲအခုတော့ဘုံလို့အလဲလန်းတစ်ပတ်ပတ်ပြပြီးပြီဆိုတော့အပေါ်ဆုံးကဘရင်နောင်ရှိရဲ့နေရာကိုတွားမှာဖြစ်ပါတယ်လိုက်ခဲ့ပါ နောက်ဆုံးတော့ပုံလို့ဘင်းအောင်မင်းတရားကြီးရုပ်ထုတ်ရှိတဲ့နေရာရောက်ခဲ့ပါပြီ။ဘင်းအောင်မင်းတရားကြီးကအရင်ပုံလို့ကိုလိုနီခေတ်တော်အားဆိုရင်တော့သူ့ကို Victoria Point လို့ခေါ်ရပေါ့နော်။ပုံလို့ဒီတောင်ဘက်အစောစောမြေပုံအမီလေးအဲ့နေရာကိုအရင် Victoria Point ပေါ့။အဲ့တော့ဒီနေရာကပန်းချံမြင့်နယ်ပင်လယ်စုံတဲ့နေရာပေါ့လေ။ဒီ Victoria Point ရဲ့ဒီဘက်ကိုကြတော့ပုံလို့ပန်းချံမြင့်ညာဘက်ကကြတော့ပင်လယ်ဖြုတ်ပါဆိုတဲ့ပုံစံမျိုးပေါ့။ဒီကနေပြီးတော့လှမ်းကြည့်ရင်ဟိုဘက်ကျွန်တော်မျိုးကိုလည်းတေးသေးချာချာ view အပြည့်မြင်ရတယ်ပေါ့တော်တော်လေးကိုလှတယ်အဲ့တော့ကော့တောင်ရောက်ရင် Victoria
ပွိုင်းကိုတော့မဖြစ်မနေလာခဲ့ပို့ဖိတ်ခေါ်ပါတယ်ဒီရတာကဘင်းအောင်လုံးထုရဲ့ကြောက်စာမှတ်တမ်းဖြစ်ပါတယ်အဲ့တော့ဘုံတို့တူလေးလာလိုက်ကြရအောင်ကဲလို့ဒီပဲပြီးတော့ပြန်ပြီးတော့ထွက်လာပါပြီခင်ဗျာဒီမှာကလေးကသားကွင်းလေးရှိပါတယ်အခုကတော့နည်းနည်းဆက်ဆက်လေးကိုတွားရောက်ပြီးကြည့်ရှုလိုက်ပါဦးမယ်ခင်ဗျာ အခုမြင်နေရတာကပုံတော့ဘရင်နောင်အငူရဲ့အစင်းလန်းလေးပဲဖြစ်ပါတယ်ဒီဘက်ကနေစင်းပြီးတော့ဘယ်ဘက်ကိုပွေပြီးစင်းလိုက်မယ်ဆိုရင်နော် view point ကိုရောက်မှာဖြစ်ပါတယ်ရှင် ဒါတော့ပုံမှန်မြင်တွေ့နေကြဘူးပဲတော်တော်များများလေးရိုက်ကြ စမ်းမဆက်တော့နေပဲရောက်သွားလဲမသိ ဒီကဟုတ်ပါမှာ နေပြောက်သွားအောင်လို့ဆန်းဆက်ကြည့်ဖို့ကန်းနောက်လာပြီဆန်းဆက်ကဒီနေ့ဒီဘက်ကမမြင်ရအောင်ဘိုးအုပ်ဘုံဘိုးဘက်အရင်ကဒီ3မိုင်ဘက်ကနေပြီးတော့အဲ့3မိုင်ဘက်ကနေပြီးတော့မှမြင်ရမှာဒီလားဟိုးပါပါဆိုတော့အဲ့တော့နောက်တစ်ခါဆန်းဆက်ကိုလိုက်ကြမယ်အခုတော့ဘုံတို့ကြာစတဲ့စားလိုက်ပြီရှင် တော့ကျွန်တော်အမြဲစားနေကြတော့ဒါအန်ဒီနော်အနော်အဲ့ဆိုင်မှာတော့မုတ်တီမုတ်ဖတ်တုတ်ပါညာစားပါတယ်ကျွန်တော်မှာတော့အမဲဥပြုတ်ဆိုင်မှာဟိုကကျန်တဲ့ညတော့တောက်ပါမယ်ဒီဘက်အမဲဥပြုတ်ကျွန်တော်စားနေကြစားလေးဖြစ်ပါတယ်ဒီဆိုင်လေးမှာကျန်တဲ့ညရှယ်ကောင်းပါတယ်တော့စားလိုက်ပါ ဟိုကြာစံဟင်းကပေါ်တော့မစားတော့ဒီမှာမဝယ်လာတယ်မှာစားတယ်တော့ကြာစံဟင်းကစားပါမယ်ဟိုပုံတို့ဒီမှာထိုင်ရတော်တော်လေးမိုက်တယ်တော့ကဖြူးလေးကြည့်ပြီးတော့ဟာနေ့တိုင်းမရိုးအောင် ကျန်တဲ့ဟင်းကရောက်ပါပြီဝေးရှယ်ပဲရှယ်ပဲကြကြံကြကမွန်လာဥလည်းပါမွန်လာဟုတ်ပြုတ်လေးလည်းပါဟုတ်ပါစင်လာမပြတ်ကြတယ်ပြတ်ခုနကတော့စားအိမ်အောင်မှစားရဆိုသူများဟာတိုက်စားပြီးတော့မီးနေပါလေနော်အိမ်အောင်မှစားပါအိမ်မှာဘိုင်ဝယ်ရဆိုလည်းမလို့အခုကတော့အိုးနေတာမို့အေးသူများအေးစားတယ်နေတာမို့ကုန်ပြီကုန်ပါပြီကုန်ပါပြီကုန်ပါပြီမဖြစ်တဲ့ကြားတဲ့ချက်တော့ပုံပါပါဘယ်တော့ငါပြရပါလဲ အခုတော့ပုံတို့ကြာစံဖြတ်စာတူရလို့ပြင်มาတော့မယ်ဒီနေ့ရဲ့ vlog လေးကတော့ဒီလောက်ပါပဲအဆုံးလေးကြည့်ပြလို့ကျေးဇူးအများကြီးတင်ပါတယ် bye